21 ရာစုပင်လုံကြီးလာခံမှာပါဝင်ဖို့ရွေးကောက်ပွဲမှာအနိုင်မရတဲ့ပါတီ80တဲကကိုယ်စားလှယ်5ဦးရွေးချယ်တဲ့အစည်းအဝေးဟာပါတီစုံမတက်ရောက်ခဲ့တဲ့အတွက်အစည်းအဝေးကိုဖျက်လိုက်ပါတယ်ဒီသတင်းကိုတော့ဇေယချမ်းအေးပြပို့ထားပါတယ်ရှင်ကျွန်တော်တို့လွန်ခဲ့တဲ့3ရက်လောက်ကအီးမေးလ်ဩဂတ်စ်လ23ရက်နေ့မနက်ပိုင်းကရန်ကုန်မြို့ NRPC ရုံးမှပြုလုပ်တဲ့အနိုင်မရပါတီ80တဲကကိုယ်စားလှယ်5ဦးရွေးတဲ့အစည်းအဝေးကိုအနိုင်မရပါတီ30ပဲတက်ရောက်ခဲ့တာပါအစည်းအဝေးတက်ရောက်ရမယ့်ပါတီအရေးအတွက်ရဲ့တက်ဝက်တောင်မတက်ရောက်ခဲ့တဲ့အတွက်အစည်းအဝေးကိုဖျက်ခဲ့ပြီးကိုယ်စားလှယ်5ဦးကိုလည်းရွေးချယ်နိုင်ခြင်းမရှိခဲ့ပါဘူး NCA agreement ထဲမှာကဒီနိုင်ငံတွဲဆုံဆွေးနွေးပွဲဒါမှမဟုတ်အခု27ပင်လုံပေါ့လေမှာတရားဝင်နိုင်ငံရေးပါတီများပါရမယ်လို့ဆိုထားရဲ့သားနဲ့အခုအနိုင်ရပါတီတွေကိုပဲခေါ်တယ်ဆိုတာလုံးဝအတိတ်မရှိဘူးဟိုကောင်းလဲမကောင်းဘူးစီဝေးတက်ရောက်ခဲ့တဲ့အနိုင်မရပါတီခေါင်းဆောင်တွေကတော့27ရာစုပင်လုံညီလာခံကိုပါတီ80လုံးဝကိုယ်စားလှယ်တွေတက်ရောက်ခွင့်ရဖို့ NLD အစိုးရကိုဆက်လက်တောင်းဆိုသွားမယ်လို့ DPP ကိုပြောဆိုထားပါတယ်။အားလုံးပါစေချင်တယ်။အဲ့လိုမျိုးကျွန်တော်တို့ဆွေးနွေးပါတယ်။အားလုံးကိုတက်ခွင့်ပြုပါ။နောက်ပြီးတော့တက်ရောက်တဲ့နေရာမှာလည်းဖိတ်ကြားတည်တဲ့ပုံပုံပုံစံမဟုတ်ဘဲနဲ့နိုင်ငံရေးပါတီပုံစံနဲ့တက်ခွင့်ပြုပါလို့ကျွန်တော်တို့ဆွေးနွေးတယ်။နောက်ပြီးတော့နိုင်ငံရေးတည်ငြိမ်လာခံနိုင်ငံရေးညီလာခံလို့ကျွန်တော်တို့သိတယ်တဲ့အဲ့ဒါဆိုရင်နိုင်ငံရေးပါတီကလူတွေကနိုင်ငံရေးအမြင်ရှိကြတယ်သူတို့ကမဲနိုင်နဲ့မနိုင်တာတက္ကံနာပါနော်သူတို့ပါတီဒါပေမဲ့သူတို့ရဲ့ဒေတာမှာသူတို့ကဩစာရှိတဲ့လူတွေနိုင်ငံရေးဝါရေးရှိတဲ့လူတွေသူတို့ဒေတာကဥဆောင်နိုင်တဲ့လူတွေအဲ့ဒါကိုဒီလူတွေပြစ်ပယ်သွားပြီဆိုရင်တကယ်ငြင်းချမ်းရေးဆိုတာဖြစ်လာမှာမဟုတ်ဘူးလေ27ရာစုပင်လုံညီလာခံကိုနိုင်ငံရေးပါတီအားလုံးတက်ရောက်ဆွေးနွေးခွင့်မရတဲ့အခြေအနေနဲ့ပတ်သက်လို့ကိုယ်စားလှယ်5ဦးရွေးချယ်ပွဲကိုလာရောက်လေ့လာတဲ့အနိုင်ရပါတီတခုရဲ့ကိုယ်စားလှယ်ကအခုလိုသုံးသပ်ပါတယ်။ဘာအနေနဲ့ရတော့လဲဘလို့ပြင်လဲဆိုတော့ဒီပါတီတွေအနေနဲ့ပေါ့နော်တို့တော့အရင်တပွဲတုန်းကလည်းအကုန်တက်ခဲ့တာပေါ့တက်ခဲ့တော့ဒီတပွဲမှာလည်းတို့ဒီအစဉ်ဆက်ကလေးနဲ့တို့ဆက်တက်ချင်တာပေါ့နော်ဒါတော့သဘာဝကျတယ်လို့မြင်တာပေါ့နော်ဒါပေမဲ့အခုကပါလို့ကျွန်တော်တို့အစိုးရရဲ့ policy ကိုအစိုးရ policy ကတော့ဒီတိုင်းပဲဆိုရင်လည်းပဲကျွန်တော်လိုက်တာအစိုးရကတော့အနိုင်မြပါတီ80ရဲ့ကိုယ်စားလှယ်5ဦးကိုပဲညီလာခံမှာပါဝင်သင့်ပါဝင်တိုက်သူများအစုအဖွဲ့ကနေပါဝင်ခွင့်ပေးမှာဖြစ်ပြီးကြံ65ပါတီကိုယ်စားလှယ်တွေကိုတော့ညီလာခံဖွင့်ပွဲကိုတက်ရောက်ဖို့သာဖိတ်ကြားသွားဖို့စီစဉ်ထားတာဖြစ်ပါတယ်ကျွန်တော်ကဇေယချမ်းပါ